ဒီသာသနာတော်နှစ်2549ခုနှစ်လူရောဟာကောဇာတက္ကရေ1369ခုအလောလာပြည့်ကျော်စနေရက်နေ့နေ့တစ်ရက်ကျောင်းထဲမဂ္ဂင်တမြို့တွင်မြစ်ကြီးမှခုံကြီးမာစီသာသနာရေးသာတွင်၌ဆဲတိုင်နှင့်မြင့်မှပူဇော်သောတရားစခန်းဝင်ရှင်ရောင်ကောင်းမြတ်သောတရားဓမ္မများကိုကြိုးစားအားထုတ်ကြကုန်သောယံယောဂီမြို့သားယောဂီမြို့သမီးယောဂီသူတော်ကောင်းအပေါင်းတို့အားဓမ္မဒါနကျွေဟောကြားအပ်သောတရားတော်သည်ချင်းမြောက်ချင်းတရား၄ပါးလို့အမည်ရသောတရားတော်ဗာတရားလေချင်းမြောက်ချင်းတရား၄ပါးချင်းမြောက်ချင်းတရား၄ပါးလို့ဒီလိုပါပါအဲတော့တရားတော်ကိုဟောကြားပြီးမနာကြားပြီးတရားတော်ရဲ့ပိုင်ရှင်ဘုရားရှင်ကိုယ်တော်များကိုကျူးကျေးစွာရှိခိုးပူဇော်လိုက်ကြရအောင်ဦးဇင်းတို့ယောက်ျားမြင်ပြီးတော့ခါရဝစီမနောသုံးပါးသောအာယုံပြုပြီးတော့ပူဇော်တဲ့ချင်းသူယောက်ျားများတော့လေခါရကမနောတံများနဲ့မြတ်စွာဘုရားရှင်ပုံတော်ပေါ်မှာကုံတော်ကိုပေါ်အောင်အာယုံပြုပြီးတော့ပူဇော်ကြရအောင်အာရုံတော်ချင်းမြတ်ပါချာအင်း
စနီခေမောပြင်းနဲ့တွေ့ကြုံရင်ကြုံမဲ့သဗ္ဗိသဗ္ဗာပြင်းနဲ့တွေ့ကြုံရင်ကြုံမဲ့ညီကောင်မောင်နှမအပြင်းနဲ့တွေ့ဆုံးရင်ဆုံးမဲ့ဓမ္မကိုရင်တော့ဆွေမျိုးသားချင်းထိတဲ့တော့တစ်မျိုးပြောရရင်တော့အလွန်ချစ်ကင်းတဲ့မိကောင်းဆွေကောင်းနဲ့ဘုန်းတော်အမျိုးမျိုးနဲ့လောကကြီးထဲမှာသာပြီးတော့ဆုံးနေဘူးလားဆုံးပါပါဆုံးတွေ့နေတယ်ဆုံးတွေ့တဲ့အခါမှာပြိဿရင်တယောက်နဲ့တယောက်ချစ်ခင်လာပြီးတယောက်နဲ့တယောက်ဉာဏ်တော်ဆုံးမလာပြီးတယောက်နဲ့တယောက်သံယောစင်ကြီးဖြစ်လို့ပင်ကောင်းဆွေကောင်းဖြစ်လာပြီးဆိုရင်တုံးနဲ့တူကိုကြီးမှုပန်ပေးပန်ပုံးမှုချင်းယောက်ထောက်ပန်မှုနေတော့မလာဘူးလားမလာပါဘူးအင်းချင်းယောက်ထောက်ပန်မှုလုပ်တယ်ဆိုတဲ့နေရာမှာပြိဿအဲ့ဒီချင်းယောက်ထောက်ပန်မှုခင်မိရဲ့ကာယနာဝစီကမနောကံကိုရစ်ပြီးတော့ခြင်းရောက်ထောက်ပံ့လို့တခုလုပ်ပင်လုပ်ညာတော်တယ်အဲ့ဒီထောက်ပံ့မှုကပြိဿရဲ့ဘုရားရှင်ညွန်ကြားထားတဲ့ဒိနာအတိုင်းခြင်းရောက်ထောက်ပံ့မှုတွေပြုလိုက်ရင်ထောက်ပံ့လိုက်တဲ့ကိုယ့်ရဲ့လုပ်ရဟန်နဲ့ကောင်းကျိုးတွေညောင်များစွာရလို့ခံယူလိုက်ရတဲ့ပုဂ္ဂိုလ်မှလည်းကောင်းကျိုးတွေနန္ဒပြရသွားနိုင်တယ်ဟုတ်လားအဲ့ဒီလိုပါဠိတော်ဟောဆိုကိုနည်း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 လျှော့လာပြီပါဠိတော်ကြီးရဲ့သုတ်တန်ကြီးတွေကမြည်ပြီးတော့နည်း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 ကောင်းလို့ရရာလေးတွေကိုရွေးရွေးထုတ်ပြီးတော့ပါဘိုင်းပြောတော့ဟုတ်လားဘုရားမြတ်တရားဓမ္မတွေရောက်ကြဆရာတော်ဘီဒီဝင်ရတဲ့တဏှာကြီးဝင်လေးလုံးပြပါဟာဘာဖြစ်လို့တဏှာကြီးကိုတပည့်တော်အချင်းတော်တော်ပြေးပြီးနာရတာအချင်းမရှိလို့ပါဟောသူတို့ကအချင်းမရှိလို့ရုပ်ပါလေးချင်းရှိအောင်ပါဠိတော်ကိုအကုန်လုံးဖြုတ်ဖြုတ်ချောက်ချတာဟုတ်လားအဲ့တော့ပြောချင်တာကဒီမိမိတို့နဲ့အလုံးချစ်ခင်ညံ့လို့တဘိုးထားတဲ့မိမိတို့ရဲ့မေတ္တာတရားများကြီးမားစွာထားခံရတဲ့ပုဂ္ဂိုလ်တွေကိုအလုံးစုံတို့ယောဂီများချီးမြှောက်ထောက်ပံ့ဖို့လေတုံ့ပြန်ဖို့လားတုံ့ပြန်ပါရဲ့ဗျာပါဠိနဲ့ထောက်ပံ့တယ်ဆရာနဲ့ပါဗျာမေတရားနဲ့ပါဟုတ်လားသူတို့ကတော့ဥသွားတယ်ဟုတ်လားအဲ့တော့ဦးဇင်းတရားမဟုတ်ပါဘူးဒီမနေ့ထွက်သွားတဲ့ဒုလဝဦးဇင်းတည်းဟာဇင်းဒီမှာရွှေမင်းစံတော်ဆိုင်ဘယ်လိုဤတော်ဆုံးရှိဘယ်လိုဤသားဖြစ်ပါလဲဦးဇင်းအကြောင်းမှညာမှာဦးဇင်းပြန်ရောက်တယ်ဆိုတော့ဒီကတော့မှတ်ပြီးတော့ကျောင်းဆောင်နေစူးစမ်းပြီးတော့ညာဤထောက်မှတ်လို့လေတရားကြားရှင်ဒီမှာလည်းစွန့်နေတဲ့ကျောင်းဆင်ပြည်စင်းဒီမှာလည်းထောက်မှတ်ပြီးတော့ပြန်တန်းနေတာပြန်တော့သူကကျမ်းမာရင်းနဲ့မကောင်းဘူးစိတ်ပိုင်းဆိုင်ရာမှာလည်းနည်းနည်းသူ့ရဲ့ဉာဏ်ကြောင်းလေးတွေမှားတာစိတ်ပိုင်းဆိုင်ရာကတော့ရှားရှင်းနေတော့ဘာလဲပြောတော့ကုသိုလ်ဉာဏ်ကြီးကောင်းပြီးတော့ဘဝမှာကြောင်းလေးမှုတွေဉာဏ်ဖြစ်မလားဆိုပြီးခေါ်ပြီးတော့ဉာဏ်ဟောပြီးရဟုတ်လားတူတရားအားထုတ်ခြင်းနဲ့မထုတ်ခြင်းတွေသိအားဆိုင်လို့မထုတ်ခြင်းနဲ့တော့မထုတ်ခြင်းနဲ့အင်းဘာကြောင့်ဖြစ်လို့ဆိုချင်းမြောက်ရတာလဲယသောဗျာကချင်းမြောက်ခြင်း၄မျိုးနဲ့နံပါတ်၄မိလိုက်တာကဌာနနဲ့ချင်းမြောက်ပါဌာနနဲ့ချင်းမြောက်တယ်ဌာနနဲ့ချင်းမြောက်ပါတယ်ဒီမိအလုံးချစ်ခင်ဉာဏ်လုံးတဲ့ပုဂ္ဂိုလ်ရဲ့တရားနဲ့တရားတွေ့ရင်ဌာနပိဋကဘုနဲ့ချင်းမြောက်လိုက်ပါဌာနရောမသာနာဝန္ဒရှင်ဟောဘောနဲ့ဌာနပြုနေတဲ့ပုဂ္ဂိုလ်တွေကိုကြည်ညိုတယ်ဆိုရင်ဌာနနဲ့ချင်းမြောက်လိုက်ပါသာသနာမှာတွေ့ကြုံရတဲ့သာသနာမှာဘုသောဟောင်းဒီအပေါ်မှာတကယ်မေတ္တာကရုဏာကြီးမားတဲ့ဆိုရင်ဒါနနဲ့ချီးမြှောက်လိုက်ပါ။အဲချီးမြှောက်ခြင်းလေးမျိုးလေးကနံပါတ်1ဒီပြိတ္တိဌာနအောင်မှုနဲ့ချီးမြှောက်ပါ။ဘာနဲ့ချီးမြှောက်လဲ။သာသနာမှာချီးမြှောက်တာ။တာဒါနပေးကမ်းထူလန်းမှုနဲ့ချီးမြှောက်ပါဆိုတဲ့နေရာမှာပြိတ္တိဌာနဒီပါမိတ္တဌာနနဲ့ဓမ္မဌာနဆိုတာနှမျိုးပဲပါဘယ်နှမျိုးပဲဆိုရလဲနှမျိုးပါပါဗျာအမိတ္တဌာနဆိုတာကသူယောဂီတွေပိုင်နဲ့ဝိကျေပစ္စည်းဥစ္စာအသုံးအဆောင်များနဲ့ပေးတတ်ပြီးတော့ချင်းမြောက်ခြင်းထူလန်းပြီးတော့ချင်းမြောက်ခြင်းဒီအမိတ္တဌာနညီမတို့ပြန်ပစ္စည်းနဲ့ချင်းမြောက်တဲ့ချင်းမြောက်ခြင်းဘာနဲ့ချင်းမြောက်ခြင်းလဲအဲ့ဒါတော့ပြိဿယမပဲဘူးလားအော်ဘုရားရဲ့သာသနာတော်ထဲမှာရုပ်ဖြစ်ပြီးတော့သာသနာကိုအာယုံပြုနေတဲ့အချိန်မှာမိမိတို့စွမ်းနိုင်တဲ့လူအားကားလေးမိမိတို့ရလာတဲ့အကျိုးမြတ်တွေကိုဘုရားရဲ့အာဟိတဌာနဆိုတဲ့
ဌာနကောင်းမှုတွေပြုလို့ဒီကြောင့်ကြီးနေဖြစ်တာဟုတ်တယ်မလားဘုရားဘာသာသရောတင်တို့ရဲ့အာဘိဓာဌာနကောင်းလို့ကြောင်းနေဖြစ်တယ်ဘုရားနေဖြစ်တယ်ဘာသာတော်ရှင်မြတ်ကြီးယက်တိနိုင်ခွင့်ရှိတယ်ဘာသာနာမှာဘာသာပြုနိုင်ခွင့်ရှိတယ်ဆိုတာဘုရားဘာသာတို့ရဲ့ပစ္စည်းနဲ့ချင်းရောက်ဖြစ်ရောက်ပါပဲဟုတ်လားဘာသာနာမှာနေရတဲ့ဘာသာတော်ရှင်မြတ်ကြီးဘာသာနာမှာဘာသာပြုနေကြတဲ့ဘာသာတော်ရှင်မြတ်ကြီးသာသနာ၏မှာချမ်းသာသာသာနှင့်သာသနာပြုနိုင်ဝိညာဉ်ဖြင့်သည်အလုံးစုံဘုရားဘာသာဝင်သုရောခြင်းနှင့်အာရမပေါင်းသုရောကုန်၍ပစ္စည်းနှင့်ချိညာဖြင့်ဘယ်လိုပစ္စည်းနှင့်ဆိုရင်သွားလင်းအကြောင်းစဉ်ပစ္စည်းဒီပါးနှင့်မလင်းမာအောင်ထောက်ပံ့ဒူလည်းနှင့်အတွဲကြောင့်သာသနာ၏မှာတည်တတ်သည့်ထိုင်ဝိညာဏဟုတ်လားသာသနာမှာလေကသာသနာကိုပစ္စည်းလေးပါးနဲ့ချီးမြှောက်တောင်းပန်နဲ့ဒါဒါနနဲ့ချီးမြှောက်လိုက်တာသာသနာဝန်ထမ်းလေးကိုဒါနနဲ့ချီးမြှောက်ရင်လူအချင်းချင်းပါဆိုရင်လည်းပြိဿယဘေကောင်းဆွေကောင်းနေပဲဖြစ်ဖြစ်မိမိတို့ရဲ့လင်ကြတဲ့ပုဂ္ဂိုလ်တွေမိမိတို့ရဲ့ဓာတ်လို့ရှိတဲ့ပုဂ္ဂိုလ်တွေကိုယ်ပိုင်တဲ့ပစ္စည်းဥစ္စာတွေကဆွမ်းနိုင်တယ်များခွင့်ဝေထုံးလို့လူရမ်းတယ်ဆိုရင်ဒါနနဲ့ချီးမြှောက်တာပဲ။ဘာနဲ့ချီးမြှောက်တာလဲ။အားဆိုရင်ဒါနနဲ့ချီးမြှောက်ရတာပြိဿယရှင်လွင်တလားခန္ဓာလားလို့မေးရင်ပြေပါလေပြိဿလွင်လို့လည်းပဲဒီကြောင်းတွေဖြစ်တာလွင်လို့လည်းပဲဒီစီဒီဒီကြောင်းတွေဘယ်ရနေဖြစ်တာလားဟုတ်တယ်မဟုတ်လားတယောက်အားနဲ့မစွန့်ရင်ယောက်ျောက်များများစုပေါင်းပြီးတော့လွင်လိုက်တာပြိဿဒီကြောင်းကြီးကနေ့တစ်ထောင်ခဏရတော့ကုန်တယ်အများကောင်းဖို့ပဲဟုတ်တယ်မဟုတ်လားပေါင်းစုံတဲ့ကအဆောက်အုံကြီးဖြစ်မလာဘူးလားစေတီတိဖြစ်မှာဘုရားဥဆောင်တဲ့ပုဂ္ဂိုလ်ကဥဆောင်နိုင်စွာရှိရင်အဋ္ဌာဏရဲ့ချင်းမြောက်မှုမှာဉာဏ်ဉာဏ်အကောင်းဖြစ်ခေါ်တယ်။သို့တော်လေးနိုင်ခေါ်ရင်ပြည့်စည်ဥစ္စာနဲ့အာမိသာဒါနချင်းမြောက်တဲ့နေရာမှာဉာဏ်ဉာဏ်အောင်တဲ့ပေါ်ပြီးတော့ဉာဏ်ဉာဏ်ဤပြုလုပ်လို့ငွေပင်ဉာဏ်တော်လည်းဘုရားရှင်တော်ရတော်တစ္ဆေချင်းမြောက်ချင်းဝါတော်မူတဲ့ဓမ္မဒါနနဲ့တရားနဲ့ချင်းမြောက်ချင်းပြတော့လွယ်မယ်ထင်ပြီးတော့ခတ်ပါလေမခတ်ဘူးလားခတ်ပါရဲ့ဗျာစေတော်မင်းနိုင်ဒါနနဲ့ချင်းမြောက်ချင်းဆိုတဲ့နေရာမှာပစ္စည်းနဲ့ပေးကမ်းထူထမ်းလိုက်ရတာလွယ်သလောက်တရားနဲ့ချင်းမြောက်တဲ့အခါမှာပေးကမ်းတဲ့ပုဂ္ဂိုလ်ကလည်းပေးကမ်းရတာနားလည်အောင်ပေးဖို့စိတ်ရှိအောင်ပေးဖို့တခါနဲ့တကယ်ဘဝတစ်ခုတည်းကလည်းရုပ်ရောက်သွားတဲ့ပေးကမ်းမှုမျိုးဒါမျိုးရှိမှာခန္ဓာရဲ့ပုဂ္ဂိုလ်ကလည်းပြိတ္တနိုင်လာတဲ့အတိုင်းတကယ်ကျင့်သုံးတဲ့ခန္ဓာမှာအဲ့ဒီဌာနရဲ့အကောင်းဆုံးကချီးမြှောက်သူရောချီးမြှောက်ခံရသူရောဒါမျိုးရှိတာဟုတ်တယ်မဟုတ်လားဒါကြောင့်ဘုရားရှင်မပေါ်တော်ဒီကသွားတဲ့အကြောင်းလေးပြည့်စုံသေးပါနဲ့ထောက်ပံ့ပူဇော်ပေးလို့ဟောရင်ဉာဏ်ပါတရားသုခကြီးဒီခန္ဓာနာနာနဲ့ကျင့်ပါဘူသောဖြင့်ရနိုင်ရေ။ဒိဋ္ဌိတရားမှာပေါင်းသုံးတော်ဟောပြီးပြည့်စုံရသောလို့ခေါ်တဲ့အာမိသနာနာနဲ့ချီးမြှောက်ခြင်းကိုမေဇိမာဝိဇ္ဇာနဲ့တမအာလုံးသောအကြောင်းနဲ့မှရှိတဲ့သန္တာတော်ဒီဝိယဝတ္တသောရဉာဏ်နဲ့သာမဏေဒီကောင်းလေးဒီကောင်းမလေးဒီတန်အောင်အာလုံးပေါ်နေဓမ္မဌာနတရားနဲ့ချီးမြှောက်ပေးတာပါ။ဘာနဲ့ချီးမြှောက်တာလဲ။ဓမ္မဌာနတရားနဲ့ချီးမြှောက်ပေးတာ။ဒါဆိုရင်တရားနဲ့ချီးမြှောက်ပေးတဲ့အချင်းမျိုးစုံတော့ရနေပါပြီတဲ့။အလုပ်ပေးတရားရင်နာကြတဲ့ဆရာတော်တွေဟောတဲ့တရားလေးနာကြတဲ့တရားဓမ္မတွေဝန်နာကြတဲ့အတိုင်းကိုယ်တိုင်ကြိုးစားအားထုတ်ဝင်ရအောင်သံဃာကြောင့်ဒီပစ္စည်းလေးပါးနဲ့ခက်ခဲမှုမရှိပြန်မှန်းမှုမရှိပဲနဲ့စီမံလုပ်ပေးထားတယ်ဆိုတော့ချင်းရောက်တဲ့ပုံကိုယ်တွေနဲ့ကြိုးစားနေတယ်ပါထုတ်တဲ့ပုံကိုယ်တွေနဲ့ကြိုးစားလိုက်လို့ဆိုရင်ဒီဓမ္မဌာနဟောပြည့်တဲ့ရင်အလုံးကိုကြည်ညိုเสียကောင်းပြီးတော့ဘဝတန်ត្រာအဖြစ်ရောပြောเสียလည်းရမနေဘူးလားရပါပါဘုရားအေးဒါကြောင့်ဓမ္မဒါနတရားနဲ့ချင်းမြောင်းပြီးချင်းမြောင်းကြတော့လည်းပဲလက်မခံနိုင်ဘူး။ကြောက်အောင်ယူမသွားဘူးဆိုရင်တော့ပြိတ္တကြီးမိကောင်းနေပြီပဲ။ကိုယ်စိတ်ကောင်းမရှိရင်တော့မရနိုင်ဘူး။ရပါမလား။မရပါဘူး။အေးပြိတ္တလည်းစဉ်းစားမှတ်တာ။မိမိတို့ရဲ့လောကပတ်ဝန်းကျင်လူလောကပတ်ဝန်းကျင်မှာလမ်းကြောင်းမှနေတဲ့ပုဂ္ဂိုလ်တွေကိုလမ်းကြောင်းပေါ်တင်ပေးပြီးတော့တရားနာကြောင်းကိုရောက်အောင်ပို့ဆောင်တဲ့ဌာနသည်ဓမ္မဌာနဖြစ်တယ်။အ
အဲ့ဒီဓမ္မဒါနဟာမင်းနဲ့ယေရှုကိုခံယူတတ်တဲ့လူနဲ့တွေ့ပြီးပြီးတဲ့အတိုင်းရအောင်ယူတတ်တဲ့လူနဲ့တွေ့ပြီးဆိုရင်လည်းအဲ့ဒါကိုယ်ဟာအပေဒနာပိတ်သွားတဲ့အကုန်တခုရလိုက်တာပဲဟုတ်လားဟာရောလောကကြီးအနေနဲ့လူတွေနဲ့နေနေရတဲ့ကာမပိကတော့ပန့်ချင်းရတဲ့အခါမှာပြေသာရီအာမိနာဒါနာပစ္စည်းလေးနဲ့ထောက်ပံ့တယ်လို့ရင်ဓမ္မဒါနာတဲ့တရားလေးနဲ့ပင်ထောက်ပံ့ပါအောင်ဟုတ်လားပြီးတော့ဓမ္မဒါနာတရားနဲ့ထောက်ပံ့တဲ့အခါမှာလေစိတ်ရှည်ဖို့တော့လိုတယ်ဘာလို့ဟုတ်လို့လဲစိတ်ရှည်ဖို့ပါအဲဒါကိုစဉ်းစားဖို့မရည်ထားတယ်ပြင်းပြတဲ့သာသနာမျိုးပုဂ္ဂိုလ်ဆိုတာဘာလဲလဲစိတ်ရှည်ရပြီးဆွဲထားရပြီးတည်ငြိမ်ခံရပြီးခွင်လို့ရပြီးစွန့်လို့ရပြီးအနစ်နာခံရပြီးသဘောတရားပြေဝါရပြီးဟုတ်တယ်မလားကိုကဓမ္မဌာနဆိုတာကိုကိုကတော့ဟာငါဒီတော့ကောင်းတဲ့တရားလေးတွေသူ့ကိုငါပေးနေတာဘာလို့ငါပေးတဲ့စေတနာကိုလက်မခံနိုင်တဲ့ငြင်းဆိုင်ရတာလဲဆိုပြီးတော့စိတ်မရှိလို့ရှိရင်မသိတတ်ရင်ဓမ္မဌာနဆိုတာရွှေတပိတ်တာနဲ့ဘယ်ဟာငင်းမနေပဲဘယ်ဟာကြားမလဲသာသာယောဂီဘုလိုပြောတယ်ခေါင်းသားနတ်ဖတ်မင်းပြေးတဲ့အားလုံးနဲ့ဟာလုံးချုံဝိဇ္ဇာနောက်ရှင်တစ်ဆယ်သားလည်းပြီးမှတပိတ္တမပေးပါနဲ့ဆိုရှင်ပြီးမှာဩဟုတ်တယ်မလားပြောကြင်တာကဘလုံးကောင်းပါလေဆိုတာကတံပိုးထားတဲ့တဲ့လူမှသိတာအဲ့ဒီတံပိုးကိုသိတဲ့လူကအများကြီးရဲ့မှကြည့်လိုက်နည်းနည်းလေးပဲရှိသေးတယ်ဟုတ်တယ်မလားတံပိုးကိုမသိရင်သူဓမ္မဒါနဘလောက်ပဲချီးကျောင်းချင်းမပေးတဲ့တံပိုးလည်းဘုလိုကတရားဟောရင်ယတိတော်တရားအဟောင်းကောင်းတော့ရှင်ပြန်နဲ့တွေ့တဲ့အခါမှာအဲ့ဒီသူဟောလိုက်တဲ့ခါသာငါးသာငါးသာကိုတရားတရားနဲ့ချီးမြှောက်ရတယ်။ကောင်းလိုက်တဲ့ခါသာလေးတွေတော့ဟောင်းမှန်တရားတော်တရားနဲ့ချီးမြှောက်ပြီးယူလိုက်လို့ဆိုပြောလိုက်တာ။တရားကိုသံဝတ်တဲ့သံဝတ်ထားတဲ့ရှင်ပြန်ကတော့ငါးသာတရားနဲ့ပူဇော်လိုက်တယ်။အဲ့တော့ယတိရလည်းပဲဒီခါသာအပိုင်ကျက်တာ။အဲ့တော့ခိုးတဲ့တဲ့ဒီကကူးရင်လည်းတာ။သူ့မှာကအာမဘိုက်ဆံတဲ့တရားမှမပါဘူး။ဒီလိုတော့ဟိုလည်းအဟောကံကိုပူးခြင်းတယ်ကွာဟိုကံကိုပူးခြင်းဟုတ်ပြီရတယ်ကိုထွက်ပါအော်ဒီလိုသေးသေးတော့လည်းဘာစညာတရားရပြီဆိုတာတင်ပြီးတော့ဒီလိုတော့မဟုတ်ဘူးခိုးပါကံနဲ့ရတယ်ရတယ်ပြောတယ်မင်းဟောကွာတဲ့အာဂိုက်ဆံလေးစရာမပါဘူးတဲ့ဒါကြောင့်အင်းတရားတော်တရားတရားတော့ရှင်းရှင်းချင်းချောက်ခံရတဲ့ခါကလေးဖို့တဲ့မင်းဟောတရားဟောပြီပဲတဲ့မင်းတရားနာပါကွာဆိုတော့ဟိုမှာကတစ်ခေါက်ဆွဲပါလေတကူတမှုချောင်ရရပြီးဆိုင်ရတဲ့ဒီလိုသားဆိုဟမ်အစံရဲ့ဘက်ကမပါရဘာလို့စိတ်လာလဲဆိုတော့ပြိတ္တရဲ့တရားမနာကိုတော်တတ်နေနေခါလာဟုတ်တယ်မဟုတ်လားဓမ္မဒါနာချင်းရောက်ပေမဲ့လက်ခံရဲ့ယူကလူရဲ့လက်ခံနိုင်ရဲ့လားသို့တော်ပြိတ္တရဲ့သူလက်မခံဘူးငါမဟုတ်ဘူးလို့လို့ရဘူးနော်ဓမ္မဒါနာပြုတဲ့အခါမှာစိတ်ရှိရတယ်ဟုတ်လားစိတ်ရှိရတယ်ဇွဲ့တန်ရတယ်တင်းကြီးခံရတယ်ခွင့်လို့ရတယ်ဆွံ့လို့ရတယ်သောတာအရိမအရေးကြီးဆုံးကသောတာပြေဝါရဟုတ်လားစဉ်းစားကြည့်ပါဦးပြိဿရေအခုဘုရားတို့ကလည်းမပြည့်မစုံဘဝလေးနဲ့ကတရားစခန်းမှန်းလာတာဟုတ်လားယောဂီကအာသုလည်းပါအာသုလည်းယောဂီလည်းပါလည်းအာမနုလည်းပါလည်းပြောပြီးတော့အပြောနေတာလည်းပါလည်းနယံနယံနေတယ်ဒါလေးပါရင်ပြုလုပ်နေတာကျတော့ကဘာအာသုလဲဩဒီယောဂီ580နဲ့မှာ6ရောက်တော့တရားအပေါ်မှာတကယ်တက်ဝင်ယူကြည့်ပြီးတကယ်အားထုတ်သွားရင်ခေါင်းရှင်ရောက်ကနေရှေ့ရရှိဆုံးပြောင်းသွားရင်တုံ့တက်သွားရင်ဘာသာလာပြီးမှလည်းမြတ်ပေါ်ဆိုပြီးတော့ပြိဿရေ80လေးကရှေ့ရောက်တော့ဘယ်အာယုံပြုထားရတာအဲ့ဒါပါလဲဆိုရင်သဘောထားကိုအဲ့လိုပေါ်ကလေးဟာငါတော့တစ်ခါတည်းစားဖို့လိုတယ်လေနေဖို့လိုတယ်ဆောင်းလို့ရှင်စားတယ်ရေပြီးလိုတယ်လားသူတို့ကအာမထုတ်ကိုဝင်သွားတောင်းတော့ဆိုတော့ပြိဿရေပြိဿရေဆင်ပြေပါ့မလားပြေပါဘူးအဲ့ဒါကြောင့်ဓမ္မဒါနနဲ့ပြုရင်စိတ်ရှိရတယ်ဟုတ်လားပြုတဲ့လူကလည်းစိတ်ရှိရတယ်အမြုခံရတဲ့ပုဂ္ဂိုလ်ကလည်းစိတ်ရှိတာ။ဟုတ်လား။ကိုယ့်အိမ်ခေါ်တဲ့အခါလည်းဆိုကိုယ်စိတ်နဲ့ရတာနေရာတကာမှာဖြစ်ပါမလား။ဖြစ်ပါဘူး။ဒီနေရာမှာစိတ်ကြီးခြင်းပဲစားတဲ့ကံပါစိတ်ကြီးခြင်းပဲအိယာမထခြင်းပဲနဲ့ကိုယ်ကထားရတာနဲ့စိတ်ကြီးခြင်းပဲမညစ်နိုင်ဘူးလား။ခါရမကောင်းခေါက်ပြန်ပြီ။ဒီမောင်ကလည်းညစိတ်နိုင်ဆိုရင်မမှန်ဘူးတော့မနဲ့သုံးလိုက်ခွဲဆိုရင်တည်နေတာပဲဟုတ်လား။အဲ့တော့ဘယ်တဲ့ရင်ကိုယ်စိတ်နဲ့ရအရာရာဖြစ်ပါမလား။အဲ့တော့အများကြီးလဲမလီခိုရီမောင်ကြီးကဘာလို့ကိုနေပါပို့နေတဲ့မောင်ကြီးနေပါပို့နေတဲ့မောင်ကြီးကိုခြေလိုက်ပြေးနေဓမ္မဒါနကိုအာရုံပြုလိုက်တာရတာရှိမသွားဘူးလားရှိပါပါအေးအဲ့ဒါလေဓမ္မဒါနပြုပါ
ပိဿယသိရှိပါဆွေသမ္မာတိဓမ္မသဘောတရားပြေဝလိုက်ပါအဲ့ဒါဆိုရင်အရာအလုံးအစင်ကြီးဟောနိုင်တယ်ပြီးနိုင်တယ်ဓမ္မဒါနရှိရောက်လိုက်တယ်ဇာတော်နဲ့အလုံးနဲ့ပဲကုသိုလ်ညာထိုင်သွားတဲ့ယောဂီတွေတရားဓမ္မတွေ့ကြပြီဆိုရင်တော့ပိဿယတစ်ပတ်လုံးအတွက်ချင်းရောက်မှုနဲ့ချင်းရောက်ခံရမှုဒီဘုရားသာဓုခေါ်တဲ့ချင်းရောက်ခြင်းပါဟုတ်ပြီနော်ဓမ္မဒါနပြီးပြီဆိုရင်ပြိဿဟိဓမ္မဒါနနဲ့အမိဒါဒါနနှစ်ခုကိုပေါင်းလိုက်တဲ့အခါဒါနနဲ့ပေကံနဲ့ပုံစံဖြစ်မသွားဘူးလားဒါနနဲ့ရှင်းပြောတဲ့ပုံစံပေါ်မသွားဘူးလားနာမ်ပတ်တိကပြိဿဟိပေယဝုဇာတဲ့အလုံးကြီးကြီးပါတယ်နံပါတ်တိကပါတယ်လေပေယဝုဇာပေယဆိုတဲ့ပါဠိကလာတာဟုတ်လားပေယဆိုတာပါတယ်ပဒမူလာတချို့ဒါကြီးတချို့ဒါကလေးဖုံဖုံပြရားစီလေးများရှိပြီးပါမှာလုံးမဘုံကြီးဖြစ်နေတာသူကပြရားစီလေးလာတော့မှန်ပြရားဆိုတာကလားလို့လည်းပြရားပြရားဟုတ်လားပြရားပြရားဆိုတာပါလေအပရိမနိတဲ့ချစ်တဲ့နာဘောဒီမှာပြရားဝတ်စာတဲ့ပါလေလေပြရားဝတ်စာချစ်ခင်ချိုးသားတဲ့စကားကိုပြောပြီးတော့ချင်းရောက်ပါနမနဲ့ကြီးမြောက်ခြင်းကပါနဲ့ကြီးမြောက်ပိယဝုဇ္ဇာချစ်ခင်ချိုးသားတဲ့ဇာတာနဲ့ကြီးမြောက်ပါဘလို့ဇာတာနဲ့ကြီးမြောက်မလဲချစ်ခင်ချိုးသားတဲ့ဇာတာနဲ့ကြီးမြောက်ပါဝိဇ္ဇာကအကြောင်းအမှန်ကြီးဟာသူ့ရဲ့ပုပ္ပါဒ်အကြောင်းကြီးကိုလာရတဲ့မြို့သမီးတွေဆိုလို့ရှိရင်ပြဿနာတစ်ချက်မှမထိုးအမေရဲ့လာတဲ့ဇာတာအမေကြောက်ပါကြောက်ပါခေါင်းကြီးမိမနေရာလေးမှာယူပြီးတော့ထိုင်ပြီးတော့တရားလာပါသူ့ရဲ့ရေစံတို့လာတဲ့ဇာတာကြီးမှကြောက်ပါမှန်ကြောက်ပါအော်သမီးတွေလေးတွေဒီမှာလေသမီးတွေကြွားပါစို့။လှုပ်ချော်တော့ဝိဒါခာကြီးလုံးတဲ့ဒါနဘွဲသီလဘွဲဘာနာဘွဲကိုလာခြင်းနဲ့အမျိုးသမီးကအများကြီးပဲ။ဘာဖြစ်လဲ။ဝိဒါခာကြီးရဲ့လှုပ်ချော်တဲ့ဆက်ဆံမှုကိုသိပြီးတော့ကြားလာ။ဟုတ်လား။အဲ့တော့ပြိတ္တရှင်သားတော့ဘလောက်ပဲဉာဏ်ကံကြီးနေကောင်းအောင်ပြုပြင်စီရင်ထားပေမဲ့လို့တခါထော်နေအဲ့ဒီဉာဏ်လာခြင်းမပါဘူး။အများကြီးပါ။ဘာဖြစ်ဘူး။လှုပ်ချော်မှနောက်တစ်ချို့ကိုပြိဿမကြိုက်တဲ့လူပါလားပါပါဘုရားကျုပ်ကလည်းခင်ဗျားတို့ဆူလာကြောင်းလာပြီတော့နောက်ထပ်နည်းနည်းပြည့်ပြီးဆဲလိုက်ပါဆိုရင်အမနဲ့ဟိတာလေးပေါ်ပါတော့သွားတော့မယ်အိယာလေးတော့လိမ့်မှာမဟုတ်တော့ငါ့ကိုယ်နဲ့အာလုံးရတော့မယ်ဒီဘုန်းကြီးမရှိခင်ကိုလိမ့်ပါအဲ့တော့နောက်ချူတာကိုမကြိုက်တဲ့လူပါလားပါပါဘုရားပါပါဘူးဒါကြောင့်ပိယဝဇ္ဇတကယ်သာသနာပြုလုပ်ငန်းထဲမှာတကယ်ဘုရားရှင်အလိုချင်ချင်းရောက်ထောက်ပံ့ခြင်းနဲ့ချင်းရောက်ခြင်းနဲ့ဆိုရင်တုပ်ကလေးကိုခြုံထားပါဟုတ်လားတဲ့နောက်ချိုတယ်ဆိုတာပြည့်စုံရင်ဘာအတွက်ချိုရမှာလဲစေရောမို့လားပုံလေးဖွဲ့မို့လားမဟုတ်ဘူးဘုရားကပြောတယ်ကောဒုတိယကိုချင်းရောက်တယ်တန်ဖိုးရှိတဲ့ချင်းရောက်ခြင်းနဲ့ချင်းရောက်တော့မို့ဆိုရင်တုတ်ကလေးချိုပြီးတော့တရားလေးနာကြည့်ပါလားဟုတ်ကိုတက်တာလည်းကုန်သွားမပြောနဲ့ကောင်းမကြီးကြီးတာသူမလေးတရားဆိုင်တဲ့ခေါင်းနဲ့အားလုံးကပြောနေရတာလည်းပြောပါဒါတရားဝင်ကြည့်ပါလားကျမတို့အစားအနားမလဲဘူးလည်းလည်းနားလည်တာလေမနိုင်တာကြည့်ပါလားကိုယ်နဲ့နားကြည့်ပါလားအဲ့ဒါတပြေးတပြေးနဲ့သဘောပေါက်ပါမယ်ဟောအဲ့ဒါဆိုရင်နားလည်းသူကစိတ်ဝင်စားနိုင်မလားစိတ်ဝင်စားနိုင်အဲ့လိုတော့ပဲဗာမီရောရောလို့ဆင်းရဲစကားမှာဝိပဿနာတရားအားထုတ်တာကအကုန်သိတယ်မပြောချင်လို့ဆိုတော့ဒိဋ္ဌိတရားစကားနားလည်းဒီမှာပါရစ်သွားအဲ့ဒါကတယောက်ကပြောတယ်ဘုံဘုံနဲ့တပြေးတော့အားနဲ့တရားစကားကိုဝင်ယူမှုလေအဲ့ဒါကြီးဗာမီတို့ကအဲ့ဒီလိုဉာဏ်သမားတရားသမားဝင်တဲ့ကံသူနဲ့ဉာဏ်ရဲ့ကြောက်မှာဉာဏ်စင်တာနာတာမင်းဘာမှမသိတော့ဘယ်အတိတ်တူတူနဲ့ဟာဟာပြောသောသမားပါလို့ပြောဘောဓာရီပဲဖြစ်နေတာစကားဘောဓာရီကဘောဓာရီဖြစ်နေတာအဲ့တော့အဲ့ဒါလည်းခင်ဗျားစကားမှာလုံးဝင်ဟာစကားဝင်လို့ဖြစ်ဘောဓာသိကြည့်ရမယ်အဲ့တော့ဦးဇင်းကပြောတယ်ခင်ဗျားယောဂီကိုကြည့်ပါလို့နေရာမှမကြည့်နိုင်နဲ့တရားစကားပြီးတဲ့နေရာမှာတရားကိုနာနာရည်စမ်းမှာခေါင်းကြီးကသောသပြေးလို့တာကိုဇရာကိုပြေးလို့တာခိုင်တဲ့လူကသူ့ဇရာတဲ့လူခိုင်သွားတာပေါ့ခင်ဗျာတယောက်ပေါ်သွားကြည့်ပြီးတော့သူတော်ကောင်းတရားပြေးနေတဲ့နေရာမှာမသွားဘဲနဲ့ဆိုတော့သူကမျက်စိနေပါလားအင်းဟုတ်တယ်ခေါင်းခင်ဗျာတို့တရားတွေကိုဟောလိုက်လို့ခင်ဗျာအကုန်လုံးတရားတွေပဲနှလုံးသွင်းသွားမှာလားအရင်ကသူတို့ရဲ့တရားကိုဟောနေမှာလားအဲ့ဒီမှာသူတော်ကောင်းပါ့မယ်ပြိဿရဲ့ပုံပေါ်နေမကြည့်နဲ့နေရာကကဘာကြည့်ဒီနေရာမှာဘာတွေလုပ်နေလဲဘယ်လိုတရားတွေဟောနေလဲဘယ်လိုချင်းရောက်နေလဲဟုတ်တယ်ခေါင်းလားအဲ့တော့လူပဇတ်ဆိုတာကပြိဿယဒီနဲ့ဒီနဲ့ဆိုမဒီနဲ့မဒီနဲ့ဆိုမတွေ့ဘူးလားပြန်ပါဘယ်လိုလဲပြိဿယအဲ့တော့သူ့ပဇတ်ကထွက်လာတဲ့ဇာတ်သူ့အမူအရာကြည့်ပြီးတော့တရားစကားထွက်လာတဲ့ယောဂီတိုင်းကိုအပြစ်ပြောနေတယ်ဆိုရင်
ော့သူ့အစဉ်တိုင်းနေသွားတာပေါ့ဟုတ်တယ်မလားအဲ့တော့ဘာဖြစ်လဲသူယောဂီကြီးယောဂီဆိုတဲ့နာမည်နဲ့နိုင်အောင်တရားရှိတရားနဲ့ပတ်သက်မငင်းပါနဲ့နှုတ်ချောပါဟုတ်လားသူ့ဝါရကိုဝါရတွေပြောလိမ့်မယ်သောတုံများဘုံမလေးတွေပြောရတယ်ဘုဂုံမှာအားထုတ်ရတဲ့ယောဂီကလည်းသူမိုးကုတ်ကြီးလို့တရားသိကြပါသည်လို့ပရိယေမာစီရပြင်းနေဘုဂုံပဲကောင်းနေတယ်ဘောဘောပတ်ပတ်တတ်တတ်ပြောမယ်နော်ဟာအနာဂတ်ဆရာသမီးနေနဲ့အားထုတ်ရတယ်ပရိယေနာဂတ်ဆရာသမီးကလည်းလည်းရတာမာစီရခက်တယ်ပြောတယ်ပြောတယ်သို့တော့အဲ့ဒီလိုပြောနေတယ်ဆိုရင်သူ့ရဲ့အစဉ်ကမာစီနေတယ်ဘာမှမရှိတော့ဘူးလေဟုတ်တယ်ဟုတ်တယ်တရားဟာသူ့ဒီသူ့ဟာနဲ့သူခေါ်ပြောပြန်လာနေတာသူကြီးကြတော့ဒီသူအားလုံးရဲ့ဒီဒီကောင်းပြီးဟိုဘက်ဒီမကောင်းဘူးဆိုရင်သူ့မှာသူတော်ကောင်းစိတ်ရှိပါ့မလားရှိပါပါဘူးသူကဝါဒတစ်ခုကိုပုံပုံတစ်ခုကိုပဲလက်ခံထားလို့ဖြစ်သွားတယ်တရားကိုလက်ခံတာဖြစ်မသွားဘူးဟုတ်လားအဲ့တော့ဒီယောဂီကြီးတရားကိုလက်ခံတဲ့ယောဂီပဲဖြစ်ပါတယ်နှုတ်ချပါတယ်ကိုအားလုံးရဲ့ဒီစနစ်ကိုမိန်းလာရင်ချက်ချင်းနန္ဒကာကဒါနရှင်းတတ်ပါစေသူများကြီးဘုခဆင်ပြောဖို့လွယ်ရတယ်အဲ့တော့မှသူတော်ကောင်းဖြစ်မှာပေါ့ကိုအားထုတ်တဲ့ဒီဒီကြတော့မအကောင်းညာမကောင်းဘူးဆိုရင်ဟုတ်ပါမလားမဟုတ်ပါဘူးမကောင်းဘူးကောင်းတယ်ဆိုတာကသူ့ရဲ့ဉာဏ်နဲ့သူ့အမြင်သူ့အစဉ်နဲ့သူ့အတိုင်းထက်သွားနေတယ်ကိုကောင်းတဲ့ထင်လို့ကိုအားထုတ်နေကိုနီးကိုမေးတာတော့ရှင်းရပါစေဟုတ်တယ်မလားကိုယောဂီဘာလေးနဲ့အားထုတ်တယ်ဟုတ်ပါပါဘူးဒီဟာကြည့်ရပါအားထုတ်ရပါယောဂီနဲ့ဘာလေးနဲ့အားထုတ်နေတာမဟာတတိပဋ္ဌာန်နည်းနဲ့အားထုတ်နေတာပါတိပဒံဤဆိုတာဘုရားဟောတာကမာစီဆရာတော်ဟောတာ။ဘုရားဟောတာ။ဘုရားဟောတဲ့မာတိပဒံကသုတ်တန်ကိုပဲမာစီဆရာတော်ကကိုယ်တိုင်ခွင့်ကြုံတရားတော်တရားမှာတရားတော်နဲ့အညီရှိပွားနဲ့တွေ့တာနဲ့ဒီကိုပဲ။ဘာလို့ဒီတိုင်းဒီတိုင်းတရားတော်နဲ့လိုက်တယ်ဒီပုံစံရှိတော့ဒီတိုင်းတွေ့တယ်ဟိ။မင်းတို့ဒီတိုင်းအားထုတ်ကြဇန်းဆိုပြီးတော့မာတိပဒံကသုတ်တန်မှာနားတဲ့ဤနာလိခရာ၌မာစီဆရာတော်ဘုရားရဲ့ခန္ဓာမှာတွေ့တဲ့ဒီကိုပြီးတာပါတိပဋ္ဌာန်တရားတော်ဟုတ်ပြီလားဒါကြောင့်နှုတ်ချပါတဲ့နံပါတ်၄ကနှုတ်ချချတာလားနဲ့ချင်းရောက်လို့ရှိရင်ဘယ်ဟာအောင်ပါလဲဘာအောင်ရင်းလို့လားအောင်ပါပါဘယ်တော့ဒီလိုကလေးတွေပြောမှမသားဘူးလားမလေးကြီးအောင်ပြောလို့ရှိရင်ဒီရင်တော့ငါးစီးရပါတယ်ပမာဏမှာဟုတ်လားအကြောင်းဘူးလားအဲ့ဒါပဲပြည့်တဲ့အချိုးကိုမကြိုက်တဲ့လူရှိလားရှိပါပါရှိဘူးဒါကြောင့်ပါရဏာပြုတဲ့အခါမှာနံပါတ်1နှုတ်ချိုချိုသာသာနဲ့ချင်းမြောက်ပြီးပါတဲ့အဲဒါဆိုရင်တရားဓမ္မပေါ်မှာမသက်ဝင်နေတဲ့ပုဂ္ဂိုလ်တွေသက်ဝင်လာပြီးသက်ဝင်နေတဲ့ပုဂ္ဂိုလ်တွေကပို့ပြီးတော့ချင်းချင်းလေးစားထမိုးထားလာတယ်။ဟုတ်ပြီလား။ဒါဆိုရင်ပြိတ္တရေနံပါတ်1ကဒါနာအေဒါနာရာပါလဲဆိုရင်ပြည့်စရာအာမိသဒါနာနဲ့ဓမ္မဒါနာနံပါတ်1ကပေယဝဇ္ဇာတဲ့နှုတ်ချိုချိုသာသာပြောဆိုခြင်းနဲ့ချီးမြှောက်ပါဘယ်လိုမျိုးပြီးသွားနေလဲနံပါတ်3ကအဋ္ဌာစရိယာနံပါတ်3ကအဋ္ဌာဆိုတာအကျိုးစရိယာဆိုတာအကျင့်အကျိုးရှိတဲ့ချီးမြှောက်ခြင်းနဲ့ချီးမြှောက်ပါပြိဿယဘာနဲ့ချီးမြှောက်လဲအကျိုးရှိတဲ့ချီးမြှောက်ခြင်းနဲ့ချီးမြှောက်ပါကိုယ်ကိုယ်တိုင်နဲ့အကျိုးရှိတဲ့ချင်းမြောက်ခြင်းဖြစ်ပါစေ။ကိုကချင်းမြောက်နေတဲ့ချင်းမြောက်ခြင်းနဲ့အကျိုးရှိတဲ့ချင်းမြောက်ခြင်းဖြစ်ပါစေ။ဟုတ်လား။ဒါဆိုရင်အကျိုးရှိတဲ့ချင်းမြောက်ခြင်းဆိုတာဘယ်လိုအကျိုးတရားလဲ။စဉ်းစားရမယ်။ဟုတ်လား။ပရိသတ်ဟောဤနေရာမှာရှိတဲ့အခါယောဂီကြီးရှင်းတဲ့လောက်ရှိပြီမယ်။ဘာဂိတာမျိုးနဲ့တရားကွက်တော့မရှိသေးပါဘူး။တဏ္ဍာတော့မရှိသေးပါဘူး။ရှိရလားပြတော့လောကီလူဘဝထဲမှာကျင်လည်နေရတဲ့လူတော်တော်များများဟာစားဖို့နေဖို့ဝတ်ဖို့ကာမဂုဏ်ခံစားဖို့ဒီထဲမှာပဲဘဝတွေတည်ကျော်နေတဲ့အခါသိတဲ့အဲ့ဒီပုံပုံတွေရဲ့ဘဝတွေအခုကိုရနေတဲ့ဘဝတွေဟာတော်တော်ကြီးကိုပွားမနေဘူးလားပွားပါပါဘုရားဟောနေတယ်ပြည့်တယ်ဒီကနေ့ဟောဒီနေရာမှာတရားဓမ္မအားထုတ်နေတဲ့ယဟန်ယောဂီအယောသာယောဂီအယောသမီးယောဂီသူတော်စင်နေလောဘတွေညှိနေတယ်ဒေါသတွေညှိနေတယ်မောဟပါဒတွေညှိနေတယ်ကိလေသာတွေပါနေတယ်ဟုတ်တယ်မလားအဲ့တော့ပြည့်တယ်ဒေါသဒေါသမောဟပါဒကိလေသာတွေညှိနေတယ်ဆိုတာအလကားညှိတာမဟုတ်ဘူးဟောဒီနေရာမှာတို့ပြည့်စပ်ပါလို့တော့ဒီနေ့စဉ်ဉာဏ်ကိုပါသီလာတွေခံယူဆောင်တည်ပြီးတော့သီလာအဖြစ်နေလုံလုံအကျိုးစားနေတယ်ကျင့်ပြီမို့လားကျင့်ပါတယ်ခရီးယောဂီအနန္တရာမာသာယဝေနသိတ္တမသတိပဒံတရား၄ပါးနှင့်မ
မပြမနန္တနဆရှုပွားလေးရဲ့အခါကျတော့သမာဓိဒီထူထောင်လို့ရနေတယ်။ရမလို့ဘုရား။ရပါပါဘုရား။ယုံတရားတရားပေါ်မှာတကယ်ကြိုးကြိုးစားစွာရှုပွားလိုက်တဲ့အခါကျတော့ယုံတန်ဒီကွဲအကြောင်းကျိုးရည်သိလာတဲ့အခါနာမရူပပရိစ္ဆေတဉာဏ်ဖြစ်စရာပရိဉာဏ်ဉာဏ်ကိုခေါ်တယ်။ဝိပဿနာဉာဏ်ဖြင့်ဉာဏ်ရောဂီရဲ့နှလုံးသားမှာကိန်းနေတယ်။ကိမေမူလားအဲ့တော့ယောဂီနှလုံးသားမှာကိနေတဲ့အဲ့ဒီသီလသမာဓိပညာဟာနောက်ထပ်ကြည့်လိုက်ဒီတိုင်းလူတန်းနေရတဲ့ဓာတ်ကုသို့ဒီတရားတွေကယောဂီတို့ရဲ့နှလုံးသားကိုနောက်ထပ်ဘာအကျိုးဆက်ပေးလိုက်လဲဆိုရင်အယတ္တမတေဉ္ဇာဖြစ်နေတဲ့လောဘဆိုတဲ့ကိလေသာတွေယောဂီဟောရည်များမှာအများကြီးကင်းနေတယ်ဒေါသတွေကင်းနေတယ်မောဟတွေကင်းနေတယ်မာနတွေကင်းနေတယ်ကိလေသာတွေကင်းနေတယ်ကျင်းမတည်ဘူးလားအနာဂိနာမဟုတ်ဘူးပြိဿယ်အိမ်မာနေအဲ့ဒီလောဘကြီးကမိုးလေးကြီးရောက်လာဘူးလားရောက်ပါဘူးဒေါသကြီးဦးမှာမလားဟုတ်ပါဘူးဟောဒီနေရာမှာအနာဂိင်းသွားတာမဟုတ်ဘူးယောဂီရဲ့စရဏဆိုတဲ့ဌာနကောင်းမှုကပိဋိကိုဖြစ်စေတယ်ဟာယောဂီဆုံးနေတဲ့သီလကောင်းမှုကအချိုးတရားမြောင်းမြောင်းသောကာယရံလောကံကာယရံဝစီကံတွေကိုထိသိမ့်ပေးလိုက်တယ်သမာဓိကောင်းမှုကယောဂီရဲ့ပြန့်လွင့်နေတဲ့စိတ်တွေကိုတည်အောင်ထူထောင်ပေးလိုက်တယ်ပညာကဉာဏ်ပညာဟောဒီခန္ဓာကိုအစိတ်စိတ်ထိုးပေါက်ပေးလိုက်တဲ့အခါမှာဒီဒါနသမာတိလားသမာတိပညာဆိုတဲ့ကောင်းကျိုးတရားတွေကယောဂီရဲ့နှလုံးသားကလောဘဒေါသမောဟမာနတွေကိုယမ်းယမ်းဟာဒီကြက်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 နေနေပပပနောက်ဆုံးချုပ်ပြီးအထိဆွဆောင်မပေးဘူးလားအဲ့ဒါလေပြိဿယ်အဲ့ဒါယောဂီရနေတဲ့ကောင်းကျိုးတရားဟာအလကားရတာလို့ပြောလို့ဖြစ်သေးတာမဖြစ်တော့ဘူးအထာသတိရဟုတ်တယ်မလားကိုယ့်ရဲ့အကျိုးချမ်းသာဘယ်ချမ်းသာလဲဒီဘဝနဲ့ပြည့်စုံပါသန္တာနှစ်ဘဝလုံးမှာပြည့်စုံတဲ့ကောင်းကျိုးချမ်းသာကိုရတယ်အထာစရိယတကယ်အကျိုးရှိတယ်ချီးမြှောက်ခြင်းနဲ့ကိုယ့်ကိုယ်ကိုချီးမြှောက်ပေးနေတာဘာလို့ချီးမြှောက်နေတာလဲအကျိုးရှိတဲ့ချီးမြှောက်ခြင်းနဲ့ကိုယ့်ကိုယ်ကိုချီးမြှောက်ပေးနေတယ်အကျိုးရှိတဲ့ချီးမြှောက်ခြင်းနဲ့ကိုယ့်ကိုယ်ကိုချီးမြှောက်ခံနေတယ်ဒါဆိုရင်အာရမတို့တရားနာပရိသတ်ပေါင်းသူတော်ဟောင်းနေတကယ်မိမိရှိခင်မြန်သောတဘုဒ္ဓဆုံးမပါလေဆုံးနေမိဘနှစ်ပါးဆရာသမားဆွေမျိုးကြီးကိုမောင်နှမသားတွေသမီးတွေကိုအကျိုးရှိခြင်းချင်းမြောက်ခြင်းကတော့ချင်းမြောက်ခြင်းနဲ့ဒီဘဝကောင်းကျိုးပြည့်စုံကံသန္တရာကောင်းကျိုးသမဏောချမ်းသာဒီနှမျိုးနဲ့ရအောင်ချင်းမြောက်ခြင်းနဲ့ဆိုရင်တော့ပရိသတ်အထာစရိယအကျိုးရှိခြင်းချင်းမြောက်ခြင်းနဲ့ချင်းမြောက်ပါဟုတ်လားဒီမှာကိုကိုကိုချင်းမြောက်လိုက်တာပြိတ္တရေကိုလောဘကိုဒေါသကိုမောဟကိုမာနတွေကျဆင်းသွားတာမသိဘူးလားပြီးပြီဆိုရင်ပြိတ္တလူတယောက်ကိုတကယ်ချစ်ခင်မြတ်လို့တန်ဖို့ထားလို့ချင်းမြောက်ခြင်းနဲ့ဆိုရင်ကျန်သာလေးနဲ့မချင်းမြောက်ရင်လေဟုတ်လားဒုတိယနေသီလသမာဓိယသမာဓိပိဋိတိဝေသိတိပဋိဌာပိတိရသော်ဘုရားကမိဘသမားရဲ့ဘောမှာသာသမီတွေကလူဘူးကြည့်အောင်ဖြူဘူးကြည့်အောင်ဆက်ချင်နေဆိုရင်လေသီလမရှိရင်မိဘနှစ်ပါးကိုသီလမှတည်အောင်ကြိုးစားပါဟုတ်လားဒါတရားနဲ့ချင်းမြောက်ချင်းတွေကမြတ်စွာဘုရားဟောတဲ့တရားတွေကအမျက်ဆုံးထိုးလို့ရတဲ့သန္တာပဲဟုတ်လားဒါဆိုပြိဿတ်စင်ကကိုတန်ဘုရားပြန်လို့လေမိဘနှစ်ပါးရှိမယ်ဒီကမောနှစ်ပါးရှိမယ်သာသမီမိရေရှိမယ်ဒီပုဂ္ဂိုလ်ရဲ့ကောင်းကျိုးကိုတကယ်ပြန်လို့ကိုကတကယ်တန်ဖိုးထားပြီးတော့တကယ်အမျက်ဆုံးချင်းမြောက်ခြင်းနဲ့ချင်းမြောက်ခြင်းနဲ့ဆိုရင်ပြိဿယ်သီလမရှိသေးတဲ့ပုဂ္ဂိုလ်တွေကိုသီလမှဒီအောင်တတ်ဝင်အောင်ဟောပြောပြီးတော့စီရင်ပြီးတော့ချင်းမြောက်ပါဟောဒုတိယသီလသဗ္ဗရာယသမာဓိပိဋိတိဝေသိတိပဋိဌာပိတိရဲ့သီလမရှိရင်ပြိဿယ်ဘာလို့ရမလဲသီလရှိအောင်ကိုယ်ကလည်းပြီးတော့ဆွမ်းဆောင်ပေးရမယ်ဟုတ်လားကိုယ်ကဘာလို့ဒီတရားလေးရွေးထုတ်လိုက်တာကိုမနက်ကကိုသုံးလောက်အမင်းလေးထွက်သွားပြီစိတ်ထဲမှာဟောဘာကတော့ချင်းရောက်တာပဲသူကခန္ဓာရေးစွမ်းခိုင်နိုင်စွမ်းမရှိတော့ဘူးအဲ့ဒါနိုင်ဘူးတို့တော့သူကခံယူနိုင်စွမ်းမရှိတာကသူအပိုင်းကိုယ်ကချင်းရောက်မှုကတော့ဉာဏ်ရောမရအောင်တင်မပေးရဘူးလားဘာလို့ပြောလဲအိမ်မနေဒီကောင်းအိမ်လုံးကတော့တရားမနာနဲ့တရားလေးနာဖို့ကဘာလို့နည်းနည်းလေးတော့ရှင်းကြည့်ပါဦးဟုတ်တယ်မလားကြည့်နေတာပါလေနဲ့ဥချလာတာတော့သိသွားမယ်။ဟာတရားဆိုတာအလားတူလို့ပြောဒီလိုရှိဒီလိုမှတ်ရမှရတာပါလားဆိုတော့သူတော်တရားနဲ့ပြန်သွားမယ်။ဟုတ်တယ်မလား။
တိရမရှိရင်တိရနဲ့တိအောင်တိရမှာတိအောင်ချင်းမြောက်ပါဘယ်သက်ရင်တိရမရှိရင်ဘယ်လိုချင်းမြောက်မလဲတိရသုံးပြီးရင်တော့ချင်းမြောက်ပါတဲ့ပမေကမလို့တန်းမြင်တဲ့ပုဂ္ဂိုလ်ကိုပိကလူတန်းတင်တာဟောပြောစီရင်ပြီးတော့ချင်းမြောက်ပါဟုတ်လားတချို့ပိကလူတန်းမှုပိစားတယ်မနေဘူးလားတို့တော့ဘယ်သက်အစီရင်ကောင်းလို့ဟောပြောကောင်းလို့တချို့တကမလေးအေးကြီးသွားပြီးတော့ဘေးသမားမကြီးဆောင်ကဘယ်လိုဖြစ်နေလဲကဟာလူတန်းနဲ့ကဓမ္မတော်အင်အားမရှိဘူးရှင်တို့ကတောက်ပြီးမွေးနေတာနင်းနေလူလိုက်ပါလားဟောစီးအောင်ပါဘာလဲသူစကားကသာပေါက်တာဟုတ်လားအဲ့ဒါပြိတ္တိုက်အဲ့ဒီပုဂ္ဂိုလ်စီကအလူဝေဆိုရင်တော့မဟုတ်အဲ့ဒီပုဂ္ဂိုလ်ရဲ့ဒီဘဝကောင်းကျိုးနဲ့ဘဝသန္တာကောင်းကျိုးကိုကိုယ်ကချီးမြှောက်နေတာဟုတ်လားဗျာဘာဖြစ်လို့လဲအတ္တမစရိယသူ့ရဲ့အတ္တစရိယသူ့အကျိုးချီးမြှောက်သူ့အကျိုးအတွက်ကိုယ်ကချီးမြှောက်နေတာဟုတ်တယ်ခလားဒါကြောင့်လူတစ်ယောက်ကိုမေတ္တာထားရတယ်ဒုက္ခထားရတယ်ဆိုရင်ချင်းမြောက်မမှန်ကန်လို့ရှိရင်တွဲမသွားဘူးလားတွဲပါဘူးတွဲပါတယ်ဒါမှလည်းဘာသာငယ်ရင်မင်းစိတ်ညစ်နေတော့ဘူးဒီကနေ့သွားကြအောင်ဆိုရင်ချင်းရတယ်မရောဘူးလားမဟုတ်ဘူးလားသူစိတ်ညစ်နေလို့စိတ်ညစ်သက်တာကဒီကနေ့သွားဒီကမဝဘူးအဲ့ဒီကနေ့သွားကြအောင်မရောဘူးလားရတယ်အဲ့ဒါလည်းချင်းမြောက်တယ်သူကလည်းချင်းမြောက်ချင်သူ့အကျိုးရှိမှာမလားမရှိဘူးပြိတ္တိုက်ချင်းမြောက်မှလဲသွားလို့ရှိရင်ပြိတ္တိုက်ကိုအပင်ကြီးရဲ့ဒီမရောက်နိုင်ဘူးအဲ့ဒီချင်းမြောက်မှုတွေတော့ပြည်နေတော့ဆရာတော်နေတာပါဘုရားတိရမရှိရင်တိရရှိအောင်ဘိက္ခာဆောင်ကျေလူတော်မရှိရင်ဘိက္ခာဆောင်ကျေလူတော်မြင်လာအောင်ဝိပဿနာတရားအားမထုတ်ရင်ဝိပဿနာတရားအားထုတ်ဖြစ်အောင်ဟုတ်တယ်မလားအဲ့တော့ပြည်နေတဲ့သဒ္ဓါတိရသာလပညာနံပါတ်၄ကဟုတ်တရားပေါ်မှာယုံကြည်မှုမရှိသေးဘူးဖျားပေါ်မှာလည်းသဝဲမှုနေနေတဲ့သံဃာပေါ်မှာလည်းလေးစားမှုမရှိဘူးဆိုတဲ့ပုဂ္ဂိုလ်ကြီးဖျားတရားသံဃာရဲ့နာမည်သုံးပါးပေါ်မှာကြီးညိုလာအောင်သတ္တတရားတွေပေါ်လာအောင်ချီးမြှောက်ပါကိုခြင်းသီလလုံးမြောက်အောင်ချီးမြှောက်ပါပိဋကဒုရဉ္ဇဉ်နဲ့စိတ်ဓာတ်တွေပေါ်လာအောင်ချီးမြှောက်ပါဟောဤယုံတရားသံတရားပေါ်မှာကိုယ်ရန်ရှုပွားလို့သိတာနဲ့ဝိပဿနာဉာဏ်ပညာပြိတ္တမတွေ့ဘူးဒီကိုယ်တွေ့ငြင်းချမ်းသလားပူဒနာသိပါပါဒီငြင်းချမ်းမှုအစ်စ်ကဒီထဲမှာပဲရှိတယ်ဘယ်မှမရှိဘူးဒီတရားလေးကိုအထုတ်ကြည့်လမ်းပါဆိုပြီးတော့ပြိဿကိုရလာတဲ့ဓမ္မကိုဒါနပြုလိုက်တော့ဓမ္မဒါနဖြစ်တယ်ဟုတ်လားအဲ့ဒီတရားလေးညံ့ချင်းပြောလိုက်လို့ကိုပြောလိုက်လို့ကိုစည်းရုံးလိုက်လို့ကိုကလမ်းညွှန်ပေးလိုက်လို့လူတယောက်ကဝိပဿနာဉာဏ်ရောက်မှရောက်ကျုပ်တရားတရားကိုလည်းရှုပွားလို့တရားဓမ္မတွေတွေ့သွားပြီဆိုရင်သိတဲ့သူ့ရဲ့ရသွားတဲ့ဝိပဿနာဉာဏ်မဉ္ဇဉ်ပုံဉာဏ်တွေမှာကိုယ့်ရဲ့ပေယောဂတွေပါသွားမှုလားဘုရားကျောင်းဝတ်သားဆိုင်ကောင်းတယ်ဟုတ်တယ်ကွနာဒါကြောင့်တကယ်မြတ်စွာဘုရားအလိုအရာချီးမြှောက်ရမယ်ဆိုရင်ပရိသတ်အတ္တသရိယကိုကိုယ်တိုင်းလည်းပဲဘုရားသာသနာတော်ထဲမှာရောက်အောင်ဝင်ယုံကြည်မှုသတ္တတရားတွေတို့ပါအောင်ကိုကိုကိုငွေမြူပြီးတော့ချီးမြှောက်ပါကို့နှလုံးသားထဲမှာကာယကံဝစီကံကိုလုံးညောင်းဆောင်သိတဲ့ဒီနာတရားတွေကိုလည်းမြင့်မြတ်လုံးညောင်းအောင်ကြိုးစားပါခေါ်ရင်မမိမိပိုင်ပါတယ်လို့ထင်နေအစ်စ်မဟုတ်တဲ့တော့ကြီးချမ်းသာတဲ့ကနေပြီးတော့အစ်စ်ဖြစ်တဲ့တော့ကဒါနာကောင်းမွေပြုဖြစ်အောင်သာလာပြီးသားဆောင်ခြင်းခြင်းတဲ့လုပ်ငန်းကြီးလုပ်ဖြစ်အောင်လည်းကြိုးစားပြီးတော့ကိုကိုကိုချီးမြှောက်ပါဟုတ်လားအဲ့တော့ဝိပဿနာဉာဏ်ပညာကတော့ပြိဿကိုယ်တိုင်လာပြီးတော့ချင်းရောက်နေပြီဆိုတော့ပြိဿအာလုံးသောဒုတိယနာပြိဿရဲ့ချင်းရောက်နေမှုဟာကိုယ်ကိုယ်ကိုအမျက်ဆုံးသောအကျိုးရှိတဲ့ချင်းရောက်ခြင်းကိုသူလုပ်နေတာမဟုတ်ဘူးလားဟုတ်တယ်ဒါကပြိဿတော့ကိုယ်ကိုယ်ကိုချင်းရောက်နေတာကျုပ်ကလည်းချင်းရောက်တာဟုတ်ရဲ့လားဟုတ်ပါဘူးဗျာပြိဿမဝင်ရောက်ဝိညာဉ်ဝိဇ္ဇာလည်းကလည်းချင်းရောက်တာဟုတ်ရဲ့လားဟုတ်ပါဘူးဗျာဟုတ်ဘူးအထာသတိကကိုယ့်ရဲ့ဘဝသံဃာအကျိုးနဲ့ဒီဘဝအကျိုးတွေကိုယ့်ကိုယ်ကိုချီးမြှောက်နေတာကိုယ့်ကိုယ်ကိုချီးမြှောက်နိုင်မှချီးမြှောက်ခြင်းရဲ့အရာသာသိမှသူတစ်ပါးကိုချီးမြှောက်ခြင်းနဲ့စိတ်ဓာတ်ဆိုတာဝေးလာမှာသူတစ်ပါးကိုချီးမြှောက်ရင်းတဲ့တတိဆိုတာဝေးလာမှာဟုတ်လားကိုယ်ကလုံးလိုက်တယ်ပေါင်ပါမမသိညာမမသိမပစ္စည်းမဝေးမှာတရားသွားအထုံးတာဘယ်လိုနေလဲဆောင်းတော့ကောင်းတယ်ဟုတ်လားဘယ်နဲ့လူတွေကမျိုးပြီးတဲ့ခင်ဗျားတွေမျိုးပြီးညာတွေတွေအဲ့အရှင်တော်ပြည့်အဲ့လိုတဲ့ကောင်းတဲ့ရင်းနေပေါ်တယ်ရင်းနေပေါ်တယ်ဘာလဲပါတာတခါတည်းတခါသာကြဲ့တရားစံပြပြီးတော့ယောဂီတွေစင်ပြေကြရဲ့လားဘုရားမင်းတွေဘုရားကဟာပြည့်ရဲ့ဘုံဝင်ဘယ်လိုမှဒီလိုမျိုးမဖြစ်ဘူးဆိုတော့တရားအထွက်ကဘယ်ဆင်းရောက်နေလို့ပြောကြတယ်ဒီပါတဲ့ဘုံဝင်ရိတာတွေမှာဘုံဝင်တာတော့စားတော့ကောင်းတယ်ခါရှိ
ကြီးမြောက်သွားတာဟုတ်လားအဲ့တော့ပြည့်စုံအဲ့ဒီလူတွေရှောက်မပြောနဲ့အဲ့ဒီမှာကိုကိုချင်းပဲပြောဟုတ်လားဟာလာလာကြီးပါဟောဆရာတော်ကြီးဒီလိုကြွလာတယ်သူ့ဆရာတော်ရဲ့သိရှိရင်ဟောပေးတယ်နားမလည်နဲ့မင်းတို့ရပါလိမ့်ဆိုဟောပြည့်စုံသူစိတ်မဝင်သားသေးတဲ့ဝိပဿနာနားကြောင်းပေါ်မှာပြည့်စုံသူ့ကိုရောင်းအောင်ပို့လိုက်တာနဲ့သူ့ရဲ့အကျိုးအတွက်ကြီးမြောက်ခြင်းဖြစ်မှာပါဘူးလားအဲ့ဒီလိုဖြစ်နေစေဟုတ်လားပြည့်စုံကျုပ်စီကမှမဟုတ်ဗြဟ္မာမင်းအားထုတ်အားထုတ်ကိုစီကဘယ်တော့မှအစွဲမရှိဘူးကိုစီမှာအားလုံးနေရာယောဂီတခြားပါလေဝမ်းကုန်မနေတဲ့ဝမ်းသာတယ်ဘယ်လိုရရှိစီအားထုတ်နိုင်ပါလိမ့်ဘာဖြစ်လို့လဲသူအားထုတ်နေတယ်ဆိုတာပဲကိုကကြားနေတယ်ဟာငါစီကြတော့ဘနာဖို့သွားတယ်လုံးဝမရှိဘူးကျုပ်စီလူလားမလူလားလည်းအဲ့ဒီလိုစိတ်မှမရှိဘူးတရားလို့လားငါအတရားမှမငါတရားမှအကောင်းငါတရားမှဘာလို့မလာလဲလုံးဝမရှိဘူးအဲ့ဒါခုတော့ရှိတယ်ကိုယ်နဲ့အလုံးရင်းကြီးတဲ့ကြောင်းတကာကြောင်းမှာပစ္စည်းတွေပါရတကာရမှာသာသမီတွေတကာကြီးတွေတကာကြီးတွေဆိုတော့ကဘိလသမန်ကြီးကိုပေါ်တော့တော့အာမတုရှင်ကတင်းစုခေါ်တယ်။ဘာဖြစ်လို့လဲ။ကိုဟာအလုံးလုံးပြီးတဲ့တဖြည်းဖြည်းနဲ့လာပြီ။ဟုတ်တယ်မလား။တဖြည်းဖြည်း40နဲ့50 56ဆိုကိုတော့လေကိုအာတော်ပြီးစရာကံကြမှာသူတို့ကလုပ်ပါအောင်ဟောပါအောင်ပြပါအောင်တရားဓမ္မတွေကြီးမြတ်အောင်ဆိုမလုပ်နိုင်တော့ဘူး။ဒါကြောင့်အလုံးရင်းကြီးတဲ့လူတွေကတော့ခေါ်တယ်ကျုပ်ဒီကောင်လာပြီးမှလူကြိုက်တဲ့တဲ့နေရာတော့ရတယ်။ဘာဖြစ်လို့လဲမလို့ဖြစ်မှာဆိုတော့ဘုရားပြောလို့ခရံမောတဲ့ချင်းရောက်ခြင်းနဲ့မှာတကယ်အခါစရိယသူ့အကျိုးကိုကမြုပ်ပို့ပြီးတော့ချင်းရောက်ခြင်းနေနဲ့ခေါ်လာပါ။ယောဂီတွေကိုသိချက်ချင်းတော့မဟုတ်ပါဘူး။ဟုတ်လား။သိချက်တယ်လို့ရှင်နေတာ။ဟုတ်ပါဘူး။အာရုံသိချက်ချင်းရောက်တယ်မလို့ပြောပြီးသွားပြီ။ဟုတ်ပါဘူး။နံပါတ်၄ကဒါနဒါနနဲ့ချင်းရောက်ပါနံပါတ်၄ကချင်းရောက်ပြရဝဇ္ဇချစ်ခင်ချူသားစွာပြောဆိုပြီးတော့ချီးမြှောက်ပါတော့ကြမ်းကြမ်းကြီးနဲ့ဆိုတာကျင်ပါ့မလားကျုပ်ကဖေတော့ပေါ်တော့ဟောနေတယ်များတော့သာပါ့မလားသာပါဘူးဟုတ်လားနံပါတ်3ကဘာနဲ့ချီးမြှောက်အဋ္ဌာစရိယသူ့ရဲ့အကျိုးကိုအာယုန်ထဲမှာပေါ်အောင်ပြီးတော့သူ့ကိုဘယ်လိုကောင်းကျိုးရအောင်ချီးမြှောက်ရင်ကောင်းမလဲဆိုတဲ့စိတ်ထဲနဲ့ချီးမြှောက်ပေးပါဟုတ်လားနံပါတ်4ကတော့ပြိတ္တိသမာနတ္တတာကိုယ်နဲ့ထပ်တူထပ်ပြထားပြီးတော့ချီးမြှောက်ပါဒီမကြည့်ဘူးလားသမာနတ္တာကိုယ်နဲ့ထပ်တူထပ်ပြထားပြီးတော့ချီးမြှောက်ပါတဲ့ဘယ်လိုချီးမြှောက်လဲကိုယ်နဲ့ထပ်တူထပ်ပြထားပြီးတော့ချီးမြှောက်ပါဆိုဦးဇင်းတော်ကအဲ့ဒီလမ်းကြောင်းတိုင်းပဲပြန်တော့နေတာဦးဇင်းကြောင်းမှာဘယ်တစ်ပြည့်မြတ်မှာဦးဇင်းခွဲပြီးတော့ဖုံးပြတာမရှိဘူးအတူနေတယ်အတူစားတယ်အတူတိုင်နေတယ်အတူပြောဆိုတယ်တို့ဘာလဲသူကဦးဇင်းတည်းတည်းဘာဖြစ်လို့လဲနားဖွင့်ပြီးတာယောဂီတွေလည်းရင်းနှီးနေတယ်ဆိုနားဖွင့်ပြီးတယ်မင်းရှင်မင်းရဲ့အောင်ပြောရင်ပြောရင်အောင်အခက်ကြီးရှင်တင်ပြရင်အောင်ယောဂတော်ဆရာတော်ကြီးတို့ကြောင့်ထားတဲ့ကျုပ်တွေကိုမရဘူးလားရတာပဲဒါဦးဇင်းနေတဲ့ဗလာဒတန်ကဆရာတော်ပဲသို့တော်လည်းပြိဿရင်ဘာလို့ပါလဲပမာဏတ္တတာကိုယ်နဲ့တန်းတူပြီးလို့ထားပြီးတော့ချင်းရောက်ပါဆိုတာတရားတော်ကလမ်းကြောင်းကြတော့ပြိဿရင်ပုဒ္ဒုဇဉ်ပုဂ္ဂိုလ်ဤပုဒ္ဒုဇဉ်အချင်းချင်းမှသူသားရဲ့ငါသားရဲ့သူသားရဲ့ငါသားရဲ့သူကောင်းရဲ့ငါကောင်းရဲ့ဆိုတာခွဲခြားမနေပါနဲ့သူလည်းပုဒ္ဒုဇဉ်ငါလည်းပုဒ္ဒုဇဉ်ပဲရှိသေးတယ်ဟုတ်လားဒုအားလုံးကပုဒ္ဒုဇဉ်ဘဝကလွတ်ပြီးတော့သောတာပန်ဆိုတဲ့အချင်းချင်းနဲ့ဘဝကိုရောက်သွားကြရင်မကောင်းဘူးလားလို့တွေးကြည့်လိုက်ပြည့်တဲ့အကုန်လုံးတစ်ခွဲလုံးသောတာပန်ဖြစ်သွားမှာမကောင်းဘူးလားမရေမဲ့လိုက်တရားမင်းကိုချန်ခေါ်လို့ရတယ်။ဒါနဲ့မိသမဘွေမတော်တာမရှိတဲ့အောင်ရှိတယ်။တတိရှင်ခါပဲခေါ်လို့ရတယ်။တင်းအားတော့ရင်ကောင်းတော့အဆင်မပြေဘူးလား။ပြေပါရဲ့။အဲ့တော့ပြောချင်တာကသူလည်းပုထုဇဉ်ကိုလည်းပုထုဇဉ်ဘွားမှာပုထုဇဉ်တို့ရဲ့သဘာဝအတိုင်းလေးအောင်သူလည်းဒါလေးနေရမှာပေါ့။သူလည်းစားနေမှာပေါ့။ပေါ့ငါတို့တို့အဆင်ပြေတဲ့တန်းနဲ့အတူတူလေးနေရတယ်နဲ့ကောင်းပါမယ်။အတူတူစားရရင်ကောင်းပါမယ်ဆိုတဲ့ချင်းရောက်ချင်းလေးနဲ့ချင်းရောက်တယ်။ပြေလေအဆင်ပြေမသွားဘူးလား။ပြေပါရဲ့။အဲ့ခင်ဗျားတို့ကျန်တဲ့ဒီယောဂဝတ္တန်းစားလို့လားစားဖို့ကြိုးစားနေပါပဲအစာအာရုံလုံးဆိုင်တဲ့ယောဂီတွေအစီအစဉ်ပါကြည့်လို့ပို့နေတဲ့တော်တော်စားလို့နေပြီးအစီအစဉ်လို့စားလိုက်တာဘာဖြစ်လို့လဲဒီယောဂီတွေစိတ်အနှောင့အယှက်ဖြစ်ပြီးတော့တရားဓမ္မအားထုတ်တဲ့အခါအရှင်းမပြေပါဆိုလို့ဟုတ်လားအဲ့တော့တမန်တော်ကကိုယ်နဲ့ဓာတ်ပူကြည့်လို့ထားပြီးတော့ချင်းရောက်ပါဆိုတာပြိဿကြီးအစဉ်လမ်းခွဲတာမျိုးစိတ်ထဲခွဲတာမျိုးပုဂ္ဂိုလ်ခွဲတာမျိုးမလုပ်ရဘူးတဲ့ချင်းရောက်တဲ့အခါမှာဟုတ်လားကိုကတော့အိမ်ကိုစားပြီးတော့အိမ်တော်မိတ်ဆက်ပေါင်းပေါင်းကျန်တဲ့လို့ရှိရင်မင်းတို့ရဲ့စားတော့ပြည်နေစားတယ်တော့သူကျတော့အိမ်ကိုစားတယ်ငါကျတော့ပေါင်းပေါင်းကျန်ပြီးတော့ပါတယ်ကျင်းတတ်ပါလားအဲ့တော့ကျူးစာကျူးတတ်တယ်ကိုလူကလည်းစားတာစားတယ်နဲ့စိတ်ချမ်းပြေပါလားအဲ့ဒါကြောင့်ပြည်နေသမာနတ္တ
ကိုယ်နဲ့လမ်းတူညီထားပြီးတော့ငါတို့ညီကောင်မောင်နှမတွေငါတို့ဆွေမျိုးတွေငါတို့ညီမတွေဆုံရတယ်ဒီဆင်းရဲလေးပဲဆုံရတာပဲဒီဆင်းရဲလေးမှာတို့ရရောပြောရှင်ရင်ညီညီညာညာနဲ့ညီညီညာညာတရားတွေမှာအထွန်းတူတဲ့တရားတွေကိုလည်းတရားတွေသိကျော်စရာကောင်းပါပဲလို့စိတ်ထားရင်ထားလိုက်တာလည်းတမန်တတ်တာဖြစ်မှာပါဘုဒ္ဓဆင်ခြင်းရှင်ဘုဒ္ဓဆင်ဘဝပါတရားနဲ့တရားတရားတွေ့အောင်ဆင်မြောင်ပြုပြီးတော့အာထုပ်ပြီးတော့ပြိတ္တိရှင်ရောက်လိုက်ပဲဆိုရင်သမာဓိတ္တတာကိုယ်နဲ့ဉာဏ်လိုဖြစ်နေပါလေ။နောက်တစ်ဆင်မြင်ပြီးတော့သောတာပန်ဒီသောတာပန်ခြင်းရှင်နောက်တစ်ဆင်မြင်အောင်ကြိုးစားသရတာခြင်းရှင်သာရခြင်းရှင်ယာနာခြင်းရှင်ဒီအဲ့ဒီတော့သမာဓိတ္တတာတရားနဲ့တရားကဘာလဲဆိုတာမေတ္တာပွားပြီးတော့ဓာတုဤလိုထားပြီးတော့ဓာတုဤလိုခြင်းရောက်ရမယ်ဆိုရင်တော့အေးဖျားလိုက်တဲ့ခြင်းရောက်ခြင်းနဲ့ကနံပါတ်၄ခြင်းရောက်ခြင်းပါရှင်းရလားရှင်းပါပါအေးဒါကြောင့်အားလုံးတို့ယောဂီတွေတွေ့ရတဲ့အခိုင်အတန့်ဆုံးရတဲ့အတော်တွင်ခင်မင်းဝင်ရပြီးတော့လူကျိုးစားအားထုတ်ဝင်ရတဲ့ဟောဒီနေရာလေးမှာဆုံးတဲ့အချိန်တရားနဲ့တရားတည်းမေတ္တာထားတည်းတမောထားတဲ့ချင်းမြောက်ခြင်းနဲ့ချင်းမြောက်ရမယ်ဆိုရင်ပြည့်စုံတဲ့ဓမ္မတရားနဲ့တရားမုံပြီးကျွေးပြီးတော့ချင်းမြောက်မှဒီပါနဲ့တရားနဲ့တရားတရားလေးဆွေးနွေးပြီးတော့ချင်းမြောက်ကြပါမတိသေးတာကိုသိအောင်တရားနဲ့တရားပြောပြဘာလို့ဆရာသာလုပ်နေလို့စိတ်ထဲမှာအဝင်နေဟုတ်လားအဲ့တော့ဘာမို့ခုတော့ဘာဘာလာရမှာပြောဘာမို့လဲနေစားတိမုံလေးငါကားချင်းမြောက်ဒါလေးနဲ့ပဲနေနေလို့ဖြစ်ပါမလားဘလုံးနဲ့အာမဘလုံးတွေ့တာကျမတို့ဒီလိုတွေ့တယ်ဒီအဲ့လိုဆိုရင်ဒီလိုပဲနားမနဲ့ဆရာတော်သွားပြီးတရားနဲ့တရားဓမ္မဒါနနဲ့အထီးချင်းမြောက်ပေးပါဟုတ်လားတရားနဲ့တရားဓမ္မနဲ့ဘာနဲ့ချင်းမြောက်လဲနာသတိဓမ္မဒါနရောချင်းမြောက်ပါဓမ္မနဲ့ပေယဝဆချစ်ခင်ဝဲချူတာဝဲစကားလေးနဲ့ပြောဆိုပြီးတော့ချင်းမြောက်အပေးရပါနာဘသုံးပြိတ္တိဘာနဲ့ချင်းမြောက်မလဲအတ္တသရိယာဟောဒီဆယ်လေးမှာသူလည်းပဲတရားဓမ္မကိုတွေ့ပါစေ။ဒါလည်းပဲတရားဓမ္မတွေ့အောင်အာထုံမဲ့ရှင်းမြောက်မယ်။မဟုတ်တာလည်းအတူပြောပြီးတော့အာမပေးနေ။တယောက်ကပြောနေတယောက်ကအေးအဲ့ဒီအကျိုးမရှိတဲ့စကားတွေကိုပြောနေ။တို့တရားသိအောင်နဲ့တရားဆွေးနွေးအောင်ဆိုပြီးတော့တရားကြောင်းပြောပြီးတော့ဆွေးနွေးများဆွေးနွေးလိုက်တဲ့အခါကျမှပြိဿိုင်မဖြစ်သွားဘူး။အတ္တသရိယာအကျိုးရှိတဲ့တရားနဲ့တရားရှင်းမြောက်ရှင်းဖြစ်မှာ။ဒါဆိုရင်ဓမ္မကိုရှင်းမြောက်ခြင်းကပါလေနဲ့။သမန္တသာဘာလို့ဒီဟောဒီတရားမှာသာဆိုတာဘဝသန္တာတော့ကအတူဆုံးအတူတွေ့ခဲ့တဲ့သာမီးအညီကောင်ဓမ္မရှင်ညီမတွေဆွေမျိုးတွေပြန်ဆောင်ကြတာပဲတဲ့ဒါကြောင့်သူလည်းပဲဘာဖြစ်ဖြစ်တရားသာရှာတာငါလည်းဘာဖြစ်ဖြစ်တရားသာရှာတာတရားရှာတဲ့အတူတူငါတို့အားလုံးအတူတူပါပဲလို့ကိုယ်နဲ့တန်းတူတန်းပြီးတော့ကုသိုလ်ဆွေတွေချင်းမြောက်ချင်းနဲ့ညီညာစွာချင်းမြောက်လည်းမင်းဆိုရင်တစဉ်ဉာဏ်သောတာပန်ဘဝလေးတွင်ရောက်နိုင်နေသက္ကတာဘဝလေးရောက်နိုင်နေအနာဂတ်ဘဝလေးရောက်နိုင်နေယန္တဘဝလေးရောက်နိုင်နေဆိုတဲ့အကြောင်းဘုရားရှင်တော်မြတ်ဟောကြားအပ်သောတကယ်တမ်းမှုရှိတဲ့ချင်းမြောက်ခြင်းတရားလေးပါးကိုဒုံမေတ္တရောလောအပေါင်းတို့သည်ကောင်းစွာမှန်သိရအောင်ကြိုးစားနိုင်ကြပါစေကုန်သတည်းသာ၍